بسم الله الرحمن الرحيم. الحمد لله والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا، وعلمنا ما جهلنا، وعلمنا ما ينفعنا، وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين. اللهم فقهنا في الدين وعلمنا التأويل. ربي اشرح لي صدري ويسر لي أمري واحلل عقدة من لساني يفقه قولي. اللهم أمين. أما بعد، chicken laser you dear me bamia nigo monomamia ninge nyemange mia ni tata mi ro khmya. Assalamu alaikum wa rahmatullahi wa barakatuh. Alhamdulillah alhamdulillahi rabbil alamin. Chenaro ရှင်မဲဤရွေးချယ်မှုရှင်မဲဤကျင်နာမှုမဟာကရုဏာတော်ဖြင့်ကျွန်တော်တို့တစ်ဖန်ပြန်လည်ပြီးတော့ရှင်မဲဤနှစ်တက်မှုအောက်မှာရှင်မဲဤကျင်နဲ့နှစ်တက်မှုအောက်မှာပြန်လည်ပြီးတော့ဆုံတွေ့ခွင့်ရကြပြန်ပြီအယ်ဟမ်ဒူလ illah အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ့်အလဲကြပါဒါရဲ့ကတော့အယ်ဖိကဟူပညာရဲ့ဖြစ်ပါတယ်အယ်ဖိကဟူဆိုတာကကျွန်တော်တို့သိရှိပြီးဖြစ်ကြတဲ့အတိုင်းအလ်ကုရ်အန်အလ္လာဟူရှင်မေရဲ့ဇကာတော်အမိန့်တော်ဖြစ်တဲ့ကုရ်အန်ကျမ်းတော်မြတ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အဘောရူအလ္လာဟူရှင်မေဂျီဘရီလ်အလัยဟီဆလမ်အားဆေးလုပြီးတော့ပူချပေးခဲ့တဲ့ကုရ်အန်ကျမ်းတော်မြတ်နဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ထံတို့ပဲကုရ်အန်မှာလွှဲ၍အမိန့်ကြတဲ့တော်များပို့ချခဲ့တဲ့အတိုင်းတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကကျွန်တော်တို့ကိုမိန့်ကြားပြုလုပ်ပြုဆောင်လမ်းပြခဲ့တဲ့ဆွန်နာဟာဒီစ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဟာဒီစ်ကုရ်အန်ရဲ့ဟာဒီစ်ပေါ်ကိုခြေပြုပြီးတော့အလ်အူလမာအူပညာရှင်အလ်အိမတ်တူအီမမ်ဂျီမြာကကောက်နှုတ်တင်ပြထားတဲ့အစ္စလာမ်တရားတော်များကိုအလ်ဖိကဟူအစ္စလာမ်တရားတော်ဥပဒေများကိုအလ်ဖိကဟူလို့ခေါ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီအလ်ဖိကဟူကုရ်အန်ကျမ်းတော်မှာဟာဒီသ်မှာခြေပြုပြီးတော့ပညာရှင်များကကောက်နှုတ်တင်ပြထားတဲ့ဥပဒေချက်များထဲကနေပြီးတော့ကျွန်တော်တို့လေ့လာမှာကတော့ဂျူမွန်အာနီနဲ့ပတ်သက်တာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့အယ်ဟမ်ဒူလ illah ကျွန်တော်တို့6တန်းပေါ့နော်အယ်ဖိကဟူပညာရေးကိုဒီနေ့ကျွန်တော်6တန်းကိုကျွန်တော်တို့စလေ့လာတော့မှာဖြစ်ပါတယ်ပြီးခဲ့တဲ့ဒီ9ဆာမှာကျွန်တော်တို့5တန်းပြီးခဲ့ပါပြီမူလတန်းအစဉ်နော်6တန်းပေါ့နော်မူလတန်းအစဉ်6တန်းအဲ့တော့ဒီမူလတန်းအစဉ်6တန်းမှာဘာတင်ခန်းစာတွေကိုကျွန်တော်လေ့လာမှာလဲဆိုလို့ရှိရင်တင်ခန်းစာ7ခုရှိပါတယ်ဒီနေ့ကျွန်တော်ရဲ့တင်ခန်းစာ1ပေါ့နော်တင်ခန်းစာ1အဲ့တော့ကျွန်တော်ဒါမူလနိုင်ရနောက်ဆုံးအဆင့်6တန်းနောက်ဆုံးမူလနိုင်အနောက်ဆုံးအဆင့်เนาะအဲ့တော့ international educational ဒီ system အရာပေါ့မူလတန်းဆို6နှစ်ရှိတယ်မူလတန်း6နှစ်ရှိတယ်အဲ့တော့6တန်းပေါ့เนาะအဲ့တော့ဒီ6တန်းမှာကျွန်တော်တို့တင်ခန်းစာ7ခုရှိတယ်တင်ခန်းစာ1ကတော့ဂျူမွန်အာနီရဲ့ထူးမြတ်မှုပြီးတော့ဆလာတူဂျူမွန်အာနီပတ်သက်တဲ့ဥပဒေနဲ့ဥပတဲ့ပုံစံကိုဒီနေ့ကျွန်တော်လေ့လာမှာဖြစ်ပါတယ်။တင်ခန်းစာနေ့ကဆလာတူလ်ဂျူမူအာတီခေါ်တောက်ကြနေမှာနော်။ပြီးလို့အောင်မယ်ဆွန်နာလောက်ရမြားနဲ့ခွတ်တဘာမိန်ခွန်နဲ့ပတ်သက်ပြီးကျွန်တော်လေ့လာမှာဖြစ်ပါတယ်။တင်ခန်းစာ3မှာအင်းနေအတိပဲနော်အင်းနေပြဋ္ဌာန်းရင်းအကြောင်းရင်းတင်ခန်းစာ5မှာဆလာတူလ်အီဒိုင်းလို့ခေါ်တဲ့အစ်ဒ်နှစ်ခုဥပုနေမှာဥပုရမယ်အင်းနေမှာကျွန်တော်တို့ဥပုတဲ့ပုံစံပြီးတော့သင်္ကန်းစာ9မှာအင်းနေမှာပြည့်လျော်မယ်ဆွန်နာတော်တွေကိုကျွန်တော်လေ့လာမယ်သင်္ကန်းစာ6မှာနေကျက်ခြင်းနဲ့ပတ်သက်ပြီးတော့เนาะကျွန်တော်အစ္စလာမ်တရားတော်ကဘာတွေဣဘာဒတ်ဘယ်လိုပြဌာန်းထားတာလဲတလဲနဲ့ပတ်သက်ပြီးကျွန်တော်လေ့လာမယ်သင်္ကန်းစာ9မှာဆလာတူလ်ခူဆူဖ်ဆလာတူလ်ခူဆူဖ်နေကျက်ခြင်းဆလာနဲ့လာကျက်ခြင်းခူဆူဖ်ဆလာပေါ့နော်ပြီးတော့10မှာမိုးစုပန်တဲ့ရောဆလာတူလစ်စတစ်ကောเนาะဆလာတူလ်အစ်စတစ်ကောအီလို့အတမ်းမထွက်ရဘူးဒါမှလည်းဆလာတူလစ်စတစ်ကောအီဆလာတူလစ်စတစ်ကောအီမိုးစုပန်နဲ့
ဆောတာဝုဒုနေကိုကျွန်တော်တို့အဝုဒုချင်းနဲ့ပတ်သက်ပြီးလေ့လာမှာဖြစ်ပါတယ်သင်္ကန်းစာ၈မှာသင်္ကန်းစာ၉မှာနော်တေလူအတွက်ကျွန်တော်တို့ပြုလုပ်ရမယ်တာဝန်ဝတ္တရားကျွန်တော်အပေါ်မှာရှိတဲ့တာဝန်ဝတ္တရားတေတဲ့လူတွေတေဆုံးပြီးတဲ့မိုက်ယတုန်တမဟမိုက်ရေတတုန်မြူတာမြူတမီကိုကျွန်တော်တို့ဒီအပေါ်မှာဘာတွေဝတ္တရားတွေရှိတယ်လဲနော်သူတို့တွေဘာလုပ်ပြရမလဲတော့ဇနာဇာလို့ခေါ်တဲ့တေတူနဲ့ပတ်သက်တဲ့နောက်ဆုံးနာတော်များကိုသင်္ကန်းစာ30နဲ့နောက်ဆုံးသင်္ကန်းစာ17ကတော့ဇနာဇာတေရောတူနဲ့ပတ်သက်ပြီးတော့တာမြင့်ချက်တွေတာမြင့်ချက်တွေဆိုတော့မပြုလုပ်တင်နဲ့မပြုရတဲ့မပြုလုပ်ရတဲ့အချက်တွေကိုကျွန်တော်တို့ inshallah ကလာသင်္ကန်းစာ17မှာလေ့လာမှာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့သင်္ကန်းစာနံပါတ်1ဒီ6တန်းပေါ့နော်စာသမာတန်းမူလတန်းအစဉ်6တန်းသင်္ကန်းစာ1ကဖတ်လို့ရောင်မင်းဂျူမူအာတီနော်ဂျူမူနော်အယ်ဂျူမူအာတီမူမူဂျွမ်အာဂျွမ်အာမဟုတ်ဘူးဂျွမ်ဟုတ်ဘူးဂျူမူဂျင်ဘမကောမမင်းဘမကောမနော်ရောင်မူဂျူမူအာတီအဲ့တော့ဂျူမူအာနီနဲ့ဂျူမာရဲ့ထုမြင့်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့လေ့လာမှာဖြစ်ပါတယ်ပြီးတော့ဆလာတူဂျူမူအာတီအဲ့ဒီဂျူမူအာနီမှာကျူမွာဆလာဝုပြုခြင်းရဲ့ဥပဒေပုဂ္ဂမဟုဝစိဖတ်တူဟာဆလာတူကျူမွာဘယ်လိုပြုမလဲဒီနည်းပုံစံကိုကျွန်တော်တို့ဒီနေ့လေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကျူမွာနေဟာအလွန်တရာမှပဲမုံမြက်လာတဲ့နေဆိုတာကျွန်တော်သိသလားတဲ့ကျူမွာနေဆိုတာကျူမူအာနော်ကျူမူအာဂျွမ်အာဂျွမ်အာမဟုတ်ဘူးကျူမူအာအဲ့ဂျူမူအာနီဟာအလူနီယာမှာမုံမြက်တဲ့နေ့ဆိုတာကျွန်တော်တို့သိပါသလားအဲ့တော့ဒီမုံမြက်လာတဲ့ဂျူမူအာနီနဲ့ပတ်သက်ပြီးတော့အချို့ဟာဒီတော်လေးကိုကျွန်တော်တို့ကြည့်ကြရအောင်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ထံတော်ကနေပြီးတော့ဒီဂျူမူအာနီပတ်သက်ပြီးတော့ဖောဒူလွန်ထုမြတ်မှုဟာအများကြီးဟာဒီသ်ဝါရဒတ်အဟာဒီသုကသီရာတုန်အများကြီးဟာဒီသ်တို့များများစွာဆင့်ပြန်လာရှိတယ်။နံပါတ်1ကမွတ်စလင်ကျမ်းတော်မြတ်ထဲမှာဟာဒီသ်တို့နံပါတ်233မှာအန်အဘီဟူရိုင်ရာရာဒီအလ္လာဟူအန်ဟူအန်နရာဆူလလာဟီဆလလာဟူအလัยဟီဝဆလမ်ကာလ်အဘူဟူရိုင်ရာရာဒီအလ္လာဟူတအာလာအန်ဟူကဆင့်ပြန်နေတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်မိန်နမူရေအစ်ဆလာတုလ်ခမ်စ်ဝလ်ဂျူမူအာတူအီလလ်ဂျူမူအာတီكفارة لما بينهن ما لم توش الكبائر ريبا الصلاة نيزين صلاة ناجين وبيوشين الصلاة الخمس صلاة ناجين وبيوشين بيرو الجمعة إلى الجمعة ديبا جمعة صلاة وبيوشين نوبا جمعة صلاة وبيوشين دي هذه صلاة دي ترو جاره ما نو جاره ما وبيرو دوغا بيلو ميكره أبيني ليري كفارة لما بينهن كل مو အကြောင်းခံနေဖြစ်တယ်တဲ့ပယ်ဖြတ်ပြီးတဲ့မာလမ်တူရှယ်ကဘဲဂျီလီတဲ့ပြမှုတွေမကျူးမလွန်မကျူးလွန်တွေ့ဆိုလိုတာကပြမှုကနှမျိုးရှိတယ်ဂျီလီတဲ့ပြမှုနဲ့ပေါ်ငယ်ပေါ်သေးတဲ့ပေါ်ငယ်တော့ပြမှုအဲ့တော့ဆလာ၅ကျင်းဂျာမာเนาะဆလာ၅ကျင်းအဆလာတူလ်ခမ်ဆလာ၅ကျင်းဂျာမာပြမှုကျူးလွန်မိခဲ့တဲ့ပြမှုငယ်လေးတွေကပယ်ဖြတ်ခြင်းခံရတယ်ဒီဆောလငါးကျင်ဥပ္ပုချင်းတဲ့ကြားထဲမှာပေါ့ကျူးလွန်ခဲ့တဲ့ပြမှုလေးတွေပယ်ဖြတ်ခြင်းခံရတယ်ပြမှုကြီးကတော့မပါဘူးပြမှုကြီးကကိုကအတောဘတုအန်နဆူဟူလို့ခေါ်တဲ့စင်မှန်တဲ့တောဘစိတ်ထားပြုစဉ်ဆိုပြီးအမဝင်ခံပြီးနောင်လာရပြီးအလ္လာဟ်ရှ်မက်ထံတော်မှာမိဘယ်တော့မှပြမှုကြီးကိုမကျူးလွန်တော့ဘူးပြမှုကြီးဆိုတာကဥမာအကြီးဆုံးကတော့အလ္လာဟ်ရှ်မက်ကိုနာအူဇူဘီလာတူပါနိုင်ရှင်ရှိတဲ့ပြုခြင်းနော်အဆီဟရူဆုံးပယောဂပြုခြင်းဒါဒီကြီးမားတဲ့ပြမှုတွေပဲမွန်မီမွတ်စလင်ကိုရိုက်နဲ့ကျင်းဆိုဆဲဆိုခြင်းတူတယောက်မွတ်စလင်တူတယောက်ကိုမွန်မီတူတယောက်ကိုမျိုးသားပဲဖြစ်မျိုးသမီးပဲဖြစ်ဖြစ်စိတ်နာခြင်းအောင်ရိုက်ဖို့ဆဲဆဲဆိုတိုင်းထွာခြင်းဒါတွေဟာတာကပီပါတွေပဲနော်နောက်ဆိုပြီးလာမိဘနှစ်ပါးကိုဘူကိုကူလူဝါလီတဲ့မယုံမှုတွေဆက်ဆံဆိုရိုင်းမြန်းဆိုဆက်ဆံနေတာကပီတော့ရေပါစားခြင်းဇေနာပြုလုပ်ခြင်းအရက်တောက်တေးစားတောက်စားခြင်းဒါတွေအားလုံးကကပီတော့ဒါတွေကိုရှောင်နေတည်း၍ပြမှုငယ်လေးတွေတော့အလ္လာဟ်ရှ်မင်းကခွင့်လွှတ်တယ်။ဟ
ရောဒါဂျူမာဆလာရဲ့ဟုကြည်ဒီကြည်ကျေမှုဖောက်သလုံထုမြတ်မှုတခုထောက်တာပေါ့နော်နောက်ဟာဒီသ်တော်တပုတ်ဒီဂျူမာနဲ့ပတ်သက်ပြီးထုမြတ်မှုနဲ့ပတ်သက်တော့ပတ်သက်တဲ့ဟာဒီသ်မွတ်စလင်ကျမ်းတော်မြတ်ထားမှာပဲဟာဒီသ်တော်850နဲ့ခွန်မှာအဲ့တော့အဘူဟူရာရာရဒီအလာဟူအန်ဟူကပဲဆင်ပြန်နေတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်မိနော်မူတဲ့မနီလ်တဆလာသုမ်အတလ်ဂျူမာတဖဆလမာကုဒ်ဒီရလဟူသုမ်အန်ဆတحتى يفرغ من خطبته ثم يصلي معه وغفر له ما بينه وبين الجمعات الاخرى وفضل ثلاث ايام လူတူတယောက်ဟာရေချိုးပြီးတော့ရေမိုးချိုးပြီးတော့ဂျူမာကိုဥပုဝရတဲ့တွားတယ်မစဂျစ်ကိုရောက်တဲ့အခါမှာသူဟာသူတက်နိုင်တဲ့အချိန်ရတော့ဘောနဆွန်နာတွေဖတ်မယ်ဖတ်ပြီးတော့သုမန်ဆော့တာစိတ်စိတ်လေးနဲ့ညင်းပြီးတော့ထိုင်းနေမယ်တဲ့ထိုင်းပြီးတော့ခွတ်တူပါနားထောင်မယ်ခုတ်တဘာဆိုတာကဒီဟောဂျာစကအီမမ်ကဟောဂျာစကခုတ်တဘာနားထောင်မယ်ပြီးလို့ရှိရင်အီမမ်နဲ့အတူတူဟာဆလာတုလ်ဂျူမာဖတ်မယ်ဆိုလို့ရှိရင်ဝူဖီရလဟူမာဘိုင်နဟူဘိုင်နလ်ဂျူမာတီလ်အူခရာအဲဒီဂျူမာနဲ့ပြီးခဲ့တဲ့ဂျူမာအကြာမှာသူပြုလုပ်ခဲ့တဲ့အပြစ်လေးတွေကိုအာပယ်ဖြတ်ခြင်းခံရတယ်ပယ်ဖြတ်ခြင်းခံရတယ်နောက်ဒါဂျူမာရဲ့ထုမြင်မှုများနဲ့ပတ်သက်တဲ့ဟာဒီသ်တော်တပုတ်ဖြစ်ပါတယ်အဲ့လိုပဲဂျူမာနေ့မှာကျွန်တော်ကစောစောစီးစီးကြွားဖို့ရတယ်တမန်တော်မြတ်ကတိုက်တွန်းလို့ဆိုခဲ့တယ်ဂျူမာဖတ်ဖို့ရတယ်စောစောစီးစီးကြွားဖို့ရတယ်တမန်တော်မြတ်ကမိန့်တော်မူတယ်ဘူခါရီကျမ်းထဲမှာဟာဒီသ်တော်နံပါတ်840ပေါ့နော်မွတ်စလင်ကျမ်းတော်မြတ်ထဲမှာ850မှာအဘူဟူရာရာဒီအလ္လာဟူအန်ဟူကပဲဆင့်ပြန်တယ်မနီဂဒဆလယောမန်ဂျူမူအတီဂျူမူအနီမာလူတူတောင်ရေချိုးမယ်ရေချိုးဝစ်လ်ဂျူဂျနာဘဂျနာဘအကျင်ကြီးပြတ်သွားတဲ့အတိုင်းပဲရေချိုးဘလို့လူရေချိုးမယ်ဆိုလိုတာကတကိုလုံးကိုဝူသူလုံးမယ်တကိုလုံးရေနည်းငယ်မြကိုယ်ခန္ဓာကိုနေပြီးတော့အမွေးမြင်လောက်တော့မကြမ်းရလျောင်တကိုလုံးဖေချာဂျနာဆိုရေချိုးမယ်ဆိုလို့ရှိရင်ပြီးတော့ဆွမ်မာရာဟာဖကအန်နမာကာရဘပဒနာတန်ပြီးတော့သူဟာမစဂျစ်ကိုဂျူမာနေ့ကိုဖတ်ဖို့ရတဲ့အစောစောစီးသွားမယ်ဆိုလို့ရှိရင်အစောဆုံးသွားတဲ့လူဟာကလအုပ်တကောင်လူတန်းလိုက်သူလိုပဲကုလို့ရတယ်တဲ့ဝမရဟာဖီဆာအတီဆာနီယတီဒုတိယအချိန်မှာသွားတာကတော့ဖကအန်နမာကာရဘဘာရကတန်ဘကာရတန်နွားတကောင်ကိုလူတန်းလိုက်တာနဲ့တူတယ်တဲ့တတိယအချိန်သွားမယ်ဆိုလို့ရှိရင်ဖကအန်နမာကာရဘကပ်ရှင်အကရနာတတိယအချိန်ကိုသွားတဲ့လူဟာစိတ်နော်ကြိုရှိတဲ့စိတ်တကောင်ကိုလူတန်းလိုက်တာနဲ့အတူတူပဲဇဒုဒ္ဓအချင်းနံပါတ်၄အချင်းတွားတဲ့လူကတော့နော်တကြကြကြက်ကလေးတကောင်လူလိုက်တဲ့အဲလူတန်းလိုက်နေတူတယ်ဆိုတော့ကကြက်ကလေးတော့ကုတူရတာပေါ့လေအဲ့တော့ပိစမအချင်းကိုတွားတဲ့လူကတော့တဲ့ဘိုင်းယောဘတ်တန်ကြက်ဥကလေးကိုလူတန်းတဲ့လူနဲ့တူတယ်တဲ့ဖိုင်ဇာခါရဂျယ်အီမမ်ထွက်လာပြီးတော့ခွတ်တဘာဖတ်ပြီးဆိုလို့ရှိရင်ဟာဒါရာတိလ်မလာအီကာတူယစ်မာဦးနာဇီကရာမလာအီကာကောင်းကင်တော်မများလေလာထိုင်ပြီးတော့ခုတ်တဘာနားထောင်လေအဲ့တော့ဒါစောစောစီးစီးဂျူမာဖတ်ဖို့ရတဲ့တွားတဲ့ထူးမြတ်မှုဂျူမာနေ့ရဲ့ထူးမြတ်မှုเนาะပြီးတော့ဂျူမာနေ့မှာကျွန်တော်လမ်းလျှောက်သွားမယ်ဆိုလို့ရှိရင်အလုံးလျံပါပဲမုံမြတ်တယ်ဆိုတဲ့အကြောင်းလဲတီတီမီစီကျမ်းတော်မြတ်ထဲမှာဟာဒီသ်နံပါတ်496မှာเนาะခိုင်လုံးတဲ့ဟာဒီသ်လာရှိတယ်မနေ့ကသလယောမန်ဂျူမာတီဝဂတ်ဆလာဘဒူဟာဂျူမာနေ့မှာရေးချိုးမယ်ပြီးတော့ဝူဇူစီကြောမယ်ဝဘကာရာဝဘတကာရာဆောဆောစီစီဆောလင်သာသွားမယ်ဆိုလို့ရှိရင်ဝဒနာအီမမ်နဲ့အနည်းဆုံးသူထိုင်မယ်ဝစတမနားထောင်မယ်ဝအန်ဆွတ်တဲ့စိတ်စိတ်ညင်မယ်စကားမပြောဘူးအခုတပါဖတ်တော်ဒေချာနားထောင်မယ်ဆိုလို့ရှိရင်ကာနာလဟူဘီကူလီခွတ်ဝတ်တင်ယခ်တူဟာအဂျရူဆနာတင်ဆီယာမူဟာဝကီယာမူဟာအလ္လာဟူအက္ဘာလူတယောက်ဟာစောစောစီးရေချိုးပြီးတော့စောစောစီးဂျူမာဖတ်ပူရတဲ့တွားတယ်စောစောစီးတွားတယ်ဆိုလို့ရှိရင်เนาะတွားပြီးတော့အီမမ်နာလည်းနိကတ်ထိုင်တယ်ပိရှာနာတော်နဲ့စကားပြောဘူးစိတ်စိတ်ညင်းနေဆိုလို့ရှိရင်တဲ့ဒူလန်းလျှောက်တွားတဲ့ခြေလန်းတိုင်းခြေလန်းတိုင်းဟာတဲ့เนาะတနစ်ခြေလန်းတလန်းမှာကုတူတနစ်ရတယ်ဆွေယမူဟာဝကီယမူဟာတနစ်ပတ်လုံးဆွေယဥပုသီတာစောင့်ထင်းတဲ့ကုတူတနစ်ပတ်လုံးတရားမူလေးတဟဂျုဖတ်တဲ့ကုဒူဒီခြေလန်းတိုင်းမှာရတာအလ္လာဟ်ဘတ်တူခြေလန်းတိုင်းအဲ့တော့ဂျူမာဆလာတူဂျူမာကိုကျွန်တော်လမ်းလျှောက်တာလမ်းလျှောက်ပြီးတွားတာအလားခြေလန်းဆိုတော့လမ်းလျှောက်တွားတာ ਨੇ သက်ဆိုင်တာပေါ့နော်လမ်းလျှောက်တွားတာပို့ပြီးတော့ထူးမြတ်တာပေါ့နော်
ကျွန်တော်အိမ်ကျွန်တော်တို့အိမ်နဲ့မစဂျစ်နဲ့နီးတယ်ဆိုလို့ရှိရင်လမ်းလျှောက်တော့တာအမြဲဆုံးခြေလမ်းတိုင်းမှာဆုဘဟန်နလောခြေလမ်းတလမ်းကိုတစ်နှစ်ပတ်လုံးဥပုတ်တိလဆွေရဥပုတ်တိလစောင့်နှင်းနဲ့ကုလို့ရတယ်တစ်နှစ်ပတ်လုံးတရားမှုဆိုတာဆလာဝူပြုတယ်ဆွန်နာဆလာဝူနောက်သူတပင်တရားမှုလေးဆိုတာတဟဂျူဒ်ဝူပြုတယ်ကုလို့ရတယ်တလမ်းမှာနော်ခြေလမ်းတလမ်းမှာပဲရှိတယ်ဆိုတာဆုဘဟန်နလောအော်လာဟ်အကဘာဒါဂျူမာနီနဲ့ပတ်သက်တဲ့အချို့ဟာဒီသ်တော့သူမြင်မှုနဲ့ပတ်သက်တဲ့ဟာဒီသ်တော့အဲ့တော့ဂျူမာနီကအဲ့လောက်ကြီးမုံမြင့်လဲဆိုတော့ကျွန်တော်သိသလားနော်အဲ့ဒီဂျူမာနီမှာမွတ်စလင်မှုအမင်ယုံကြည်တဲ့လူများဟာနော်အဲမွတ်စလင်များရောနော်ဂျူမာနီမှာဆိုလို့ရှိရင်ဂျူမာဖတ်ဖို့ရတဲ့ဆုယုံနေဆုယုံနေနေကိုဂျူမာလို့ခေါ်တယ်အဲ့ဒါလိုပဲတပတ်အတွင်းမှာရှိတဲ့ဂျန်နေရက်တွေမှာလည်းဆွာလာငါးကျင်ကိုပြုဖို့ရတဲ့မွတ်စလင်များဟာစုယုံကြတယ်ဂျမာအာလို့ခေါ်တယ်ဂျမာအာစုစုံပြီးတော့ဂျမာအာနဲ့ဖတ်တာစုယုံတယ်နော်ဂျူမွန်အာလည်းစုယုံတာပဲနော်ဂျူမာတောက်ကြနေတောက်ကြနေပေါ့နော်အဲ့တော့ဆလာဂျူဂျူမာဝူပြုခွေရတဲ့တပတ်တစ်ချိန်စုယုံတယ်ဆလာငါးချိန်ဝူပြုတဲ့နေ့စဉ်မွတ်စလင်မွမများဟာအော်လာရှ်မဲအိမ်တော်နဲ့များမှာအိမ်တော်မှာများမှာစုယုံပြီးတော့ဝူပြုကြတယ်အဲ့လိုပဲဆလာတုလ်အီဒိုင်းအီဒ်ဆလာကိုတနည်းတစ်ချိန်ဆုယုံကြရတယ်နော်ဆုဘဟန်နလောအဲ့တော့ဒီအွမ်မတ်ချူမုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်ရဲ့အွမ်မတ်ဒီဟာဆုဆုစီစီနဲ့အမြဲတစေနော်ဆုဆုစီစီနဲ့ညီညွတ်ညွတ်နေကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ဒီနောက်ဟာဒီသ်တော်တစ်ပုဒ်ပေါ့ဂျူမာနီနဲ့ပတ်သက်တဲ့ဂျူမူအာနော်ဂျူမူအာနော်ဂျွမ်အာဂျွမ်အာမဟုတ်ဘူးဂျူမူအာနောက်ဟာဒီသ်တော်ဘူဒီဂျူမူအာနဲ့ပတ်သက်တဲ့ဟာဒီသ်အန်အဘီဟူရိုင်ရာတာရာဒီအလ္လာဟူအန်ဟူအဘူဟူရိုင်ရာရာဒီအလ္လာဟူအန်ဟူကပဲဆင်ပြန်နေအန်နန်နဘီယဆလလာဟူအလัยဟီဝဆလမ်ကာလ်တမန်နမေဆလလာဟူအလัยဟီဝဆလမ်မိန့်တော်မူခဲ့တယ်خير يوم طلعت عليه الشمس يوم الجمعه နေထွက်တဲ့နေ့တဲ့နေ့တိုင်းနေ့စဉ်တိုင်းဟာအမှုမြတ်ဆုံးသောနေ့ဟာဂျူမွာနေ့ပဲဆိုလိုတာကနေ့တိုင်းနေ့တိုင်းနေ့တွေများထဲမှာအမှုမြတ်ဆုံးဟာ يوم الجمعه ဂျူမွာနေ့ပဲတပတ်ခုနှစ်ရက်ရှိတယ်အဲ့ဒီခုနှစ်ရက်ထဲမှာအထူးမြတ်ဆုံးကဂျူမွာနေ့ပဲ فيه خلق ادم عليه السلام အဲ့ဒီဂျူမွာနေ့မှာအာဒမ်အလัยဟ်ဆလမ်ဖန်ဆင်းခြင်းခံရတယ်အလ္လာဟ်ရှိမေကအာဒမ်အလัยဟီဆလမ်ကိုဂျူမွအနီမှာဖန်ဆင်းတော်မူခဲ့တယ်နံပါတ်1နံပါတ်2ဝဖီဟီဥဒ်ခိလလ်ဂျန်နတာအဲဒီဂျူမွအနီမှာပဲအလ္လာဟ်ရှိမေကအာဒမ်အလัยဆလမ်ကိုဂျန်နဥယျာဉ်ပေါ်နားလို့ဝင်စီပြီးတော့နေထိုင်စေခဲ့တယ်ဝဖီဟီဥခရီဂျာမင်ဟာနောက်အဲဒီဂျူမွအနီမှာပဲအာဒမ်အလัยဆလမ်ကိုဂျန်နနေပြီးတော့အလ္လာဟ်ရှိမေကဒုနီယာကိုဆင်းလာခိုင်းထွက်လာခိုင်းခဲ့တယ်နော်အတီးစားခဲ့အလ္လာဟ်ရှိမေဆန်းတဲ့မူဖြင့်တိတိမစားနဲ့ဆိုတော့ရှိုက်တန်ရဲ့နောက်ရှက်မှုနဲ့စားလိုက်တဲ့အတွက်ကြောင့်ဒုနီယာကိုဆင်းလာတာလေဂျူမွအာနေ့ပဲနံပါတ်၄ဝလာတကူမူဆာအတ်အီလာဖီယောမီလ်ဂျူမွအတီအဆာအတ်ကီယာမနီအဆာအတ်ဆိုတာကီယာမနီကီယာမနီဒီလေတဲ့ကုရုမေဆလလာဟူအလัยဟီဝဆလမ်မိန်နမူနာဂျူမွအာနေ့မှာပဲဖြစ်မှာကီယာမနီမှာလေဂျူမွအာနီမှာယောမွန်ဂျူမွအာနီမှာပဲဖြစ်မှာအဲဒါကြောင့်မို့ဂျူမွအာနီကအလွန်ဒီရမှာပဲထူးမြတ်လာပါလေအဲ့တော့ဒီဂျူမွအာနီနဲ့ပတ်သက်တဲ့ထူးမြတ်မှုကတော့အများကြီးလာရှိတာပေါ့နော်ဥမာပြဒီဂျူမွအာနီမှာဆူရတုလ်ကဟဖီယူဖတ်ခြင်းနဲ့ပတ်သက်ပြီးတော့အလ်ဟနဖီယာဟနဖီမဇဟဘ်ညာရှင်များကရှာဖီယာရှာဖီဘီညာရှင်များဟနာဘီလာပညာရှင်များကဂျူမွအာနီမှာဆူရတ်အလ်ကဟ်ဖီဆူရတ်အလ်ကဟ်ဖီဖတ်ဖို့ရတဲ့မုစတဟဘ်မုစတဟဘ်ဖြစ်တယ်မုစတဟဘ်နော်ဆူရတ်အလ်ကဟ်ဖီဂျူမွအာနီမှာဖတ်လို့ရှိရင်မုစတဟဘ်ဖြစ်တယ်ဆိုပြီးတော့ဒီမဇဟဘ်သုံးခုဟန်နဖီရှာဖီရီဟန်ဘလီအဘူဒူရီထောက်ထားကအဘူဆအီဒ်အလ်ခုဒရီရာဒီယัลလာဟူအန်ဟူဆင်မန်အဟဒီသ်အဘူမန်ကာရအဆူရတ်အလ်ကဟ်ဖီယောမန်ဂျူမွအဒီအဒေါအလဟူမင်နူရီမာဘိုင်နယ်ဂျူမွအတိုင်မီဒူဟာဂျူမွအနီမှာဆူရတ်အလ်ကဟ်ဖီကိုဖတ်မယ်ဆိုလို့ရှိရင်နောက်ဂျူမွအနီဒီတိုင်အောင်သူကအလင်းရောင်ရရှိလိမ့်မယ်ဆိုတာကအလ္လာဟူရှင်မြတ်ထိန်းချုပ်မှုအောင်မှာရှိမယ်တဲ့ဆူရတ်အလ်ကဟ်ဖီဖတ်လို့ရှိရင်ဂျူမွအနီမှာဆူရတ်အလ်ကဟ်ဖီဖတ်တဲ့
ထုမြတ်မှုပေါ့နော်အဲ့ဒါလိုပဲကျွန်တော်တို့ဂျွမ်မွန်အာနီမှာဒူအာများများတောင်းလို့ရှိရင်လုံးရမှာပဲထုမြတ်တယ်ဒူအာများများတောင်းအဲ့ဒါလိုပဲတမန်တော်ဆလ္လာလဟူအလัยဟီဝဆလမ်အပေါ်မှာဆလာဝါမေတ္တာအများကြီးပို့ဂျွမ်အာနီမှာကျန်တဲ့ရည်တွေလည်းပို့လို့ဂျွမ်အာနီမှာလည်းများများပို့တာတယ်နော်ဆလ္လာလဟူအလัยဟီဝဆလမ်တမန်တော်မြတ်ကကျွမ်ဝါနီမင်္ဂကရုမေဘုမဆလာဝမိတာမြမြပို့ဆိုပြီးတော့မိန့်ကြတော်မူခဲ့တဲ့ဟာဒီဇော်လာရှိတယ်။အဲ့တော့ဒီကျွမ်ဝါနီမှာဒူအာမြမြတောင်းဖို့ကိုရုမေကတိုက်တုံနှိုးဆော်ခဲ့တဲ့ဟာဒီစ်တော်တစ်ပုဒ်ကိုရုမေကမိန့်တော်မူတယ်ဇက်ကာရယောမန်ဂျူမာဖတာလာဖီဒမန်မိန့်တော်မူတယ်ဖီဟီဆာအတူလာယူဝါဖီကူဟာအဘဒုမွတ်စလင်မွန်ဝါဟူဝါကာအီမယူဆလီယက်စအလူလာဟာရှိုင်အန်အီလာအာတာဟူအီယာဝါရှာရဘီبيده يقللها ايوه تمام محمد صلى الله عليه وسلم من امور الجمعه ني ما اچي تشين شي ده نو مسلم دو اوديا هان ادي اچي ما مت يت بيرو الله شمه مت يت ده سو دا دي نه ما و بيو داو سو لو دا بو نو مت يت بيو بيو ني الله شمه تانو ما تاو مه سو لو شين الا اعطاه اياه دو ري تاو سو تاو كو الله شمه كا تو كو بي دو مو مه ده الجمعه ني ما اتو تفين علماء بنيا شين ميا كا دي اس البعد العصر နော်ဘိုင်နလ်အာဆရီဝလ်မဂရီဘနအဆာနဲ့မဂရီဂျာအချိန်ကတဲ့အလ္လာဟ်ရှိမေဒူအာလက်ခံတဲ့အချိန်ဖြစ်တယ်ဆိုပြီးတော့မြညာရှင်များကပြင်ပြထားတယ်နော်အဲ့တော့ဂျူမွားနေ့ဟာလုံးနေမှာထူးမြတ်လာတဲ့နေ့ဂျူမွားနေ့ကကျွန်တော်တို့မွတ်စလင်များရဲ့အပတ်စဉ်အင်းနေပဲအီဒ အီဒုန်ဥစဘူရီယုန်နော် weekly eid နော်အပတ်စဉ်အင်းနေဖြစ်တယ်ကောင်းပြီဟုတ်ကုမဆလာတင်ဂျူမူအာတီဆလာတူလ်ဂျူမူအာတောက်ကြနေဥပြုတဲ့ချင်းနဲ့ပတ်သက်ပြီးတော့ဥပဒေစူလတာကဘဒူတွေအပေါ်မှာဘဒူတွေဟာဥပြုရမလဲဘဒူတွေအပေါ်မှာဆလာတူလ်ဂျူမူအာတီဥပြုဖို့ရတဲ့တာဝန်ရှိတယ်လေဘဒူတွေဥပြုရမလဲအချက်၅ချက်ပြည့်စုံတဲ့လူဆိုလို့ရှိရင်ဂျူမာဝူပူဝူပူပို့ရတယ်တာဝန်ရှိတယ်မဝူပူလို့ရှိရင်အပြစ်ထိုက်တယ်မဝူပူလို့မရဘူးအချက်၅ချက်ပြည့်ညက်ချက်၅ချက်ပြည့်စုံရင်ဆလာ၅ချိန်ဝူပဒီဆလာတူဂျူမာဝူပူရတော့မယ်ဆလာတူ၅ဆလာတူအဆလာတူ5ဆလာ၅ချိန်တော့ဝူပူရမယ်နော်ဂျူမာနေ့မှာကျတော့ဂျူမာကဇူဟူဇူဟူရဲ့အစာထုဂျူမာဝူပူရင်ဇူဟူဝူပူစရာမလိုဘူးနော်အဲ့တော့အဲ့ဒီဂျူမာကဘုဒ္ဓဘာသာတာဝန်ရှိတယ်လေဝါဂျီဘတ်တန်ဘုဒ္ဓကလုံးဝဝုပြုရမလဲဆိုလို့ရှိရင်နံပါတ်1မွတ်စလင်ဖြစ်ရမယ်နံပါတ်1မွတ်စလင်ဖြစ်တော်သူမွတ်စလင်ဆိုတာကလာအီလာဟာအီလာလာမုဟမ္မဒူရာဆူလူလာနှုတ်ရှာနဲ့ယူဆိုတဲ့နှလုံးသားနဲ့ယုံကြည်တဲ့ခန္ဓာကိုယ်နဲ့အလ္လာဟ်ရှိမေအမင်ကိုဆွေးအမင်ကိုနာခံတဲ့သူကဂျူမာနေဝုပြုရမယ်ဝါဂျီဘတ်ဂျူမာဆလာနံပါတ်2အရွယ်ရောက်ပြီးတဲ့သူအဲ့ရရောက်ပြီးတယ်သူယောက်ျားလေးเนาะအမျိုးသမီးမှာမွတ်စလင်မွတ်စလင်ဆိုတာယုံကြည်တဲ့အမျိုးသားဘာလိအရွယ်ရောက်ပြီးတဲ့အမျိုးသားအမျိုးသမီးပုံမှာဂျူမာပြုပြုသွားတဲ့ဝါဂျီဘာမဟုတ်ဘူးဒါပေမဲ့အမျိုးသမီးများမစ်ဂျစ်တွားပြီးတော့အကေးမစ်ဂျစ်ကကျေတဲ့နေရာလက်ကြေချာလောက်ပေးထားတယ်တွားပြီးတော့ဝုပြုရှင်တယ်ဆိုလို့ရှိရင်လည်းပိုင်တယ်တွားလို့ရတယ်ဒါပေမဲ့အမျိုးသမီးပုံမှာဆလာတူလ်ဂျူမာဒီဝုပြုရတယ်တော်ဝင်မရှိဘူးဝါကြီးပါမဟုတ်ဘူးဒါပေမဲ့တို့ဒူမတို့ဝုပြုရှင်တယ်ဆိုလို့ရှိရင်တော့လို့ရတယ်เนาะအမင်းကလေးတွေဟာအမစီဝုကြောင့်တော့မှဂျာမန်အများနဲ့အတူဝုပြုရှင်တယ်ဆိုလို့ရှိရင်လည်းတို့ဇိုဟိုတာဝင်ကြတော့ပြီဂျူမာဝုပြုလိုက်ဇိုဟိုတာဝင်ကြတယ်เนาะအမျိုးသမီးများအခုကဘုဒ္ဓတွေပေါ်မှာတာဝင်ရှိတယ်လေဂျူမာဖတ်ဖို့ရတယ်နံပါတ်1မွတ်စလင်အမျိုးသားအစ္စလမ်ဘာသာဝင်ပေါ့เนาะအမျိုးသားနံပါတ်2အရွယ်ရောက်ပြီးသားအမျိုးသားဘယ်လေကိုအရွယ်ရောက်ပြီးသားအမျိုးသားနံပါတ်3ကအာတီလုံအတိညာရှိတော်အမျိုးသားဆိုလိုတာကအယူမဟုတ်ပါဘူးစိတ်နဲ့နဲ့လူမဖြစ်ရဘူးအတိညာအတိညာရှိတဲ့သူအယူမဟုတ်ရဘူးနံပါတ်4ကဇက်ကယောက်ျားဇက်ကဆိုယောက်ျားနော်မိန်းကလေးမဖြစ်ရဘူးနံပါတ်5မူစတောတင်းလုံခီးတယ်မဖြစ်ရဘူးခီးတယ်မဖြစ်ရဘူးဆိုလိုတာကလူတစ်ယောက်ကခီးစဉ်မှာရှိနေကျုံယောက်ျားလေးဖြစ်တော်ညာလဲမွတ်စလင်ဖြစ်တော်ညာလဲအာကီလ်အတိညာရှိတော်ညာလဲအရွယ်ရောက်ပြီးတော်ညာလဲသူဟာခီးတယ်ဖြစ်နေတယ်ဆိုလို့ရှင်ဆလာတူဂျူမာဝုပြုဖို့ရတယ်ဝါဂျီဘာမဟုတ်ဘူးဒါပေမဲ့ခုနကသူကမိန်းကလေးလိုပဲသူဝုပြုရှင်တယ်ဆိုလို့ရှင်မက်ဂျစ်မှာတော့ပြီးတော့အများနဲ့ဝုပြုလိုက်တယ်ဆိုလို့ရှင်လဲသူဟာဇူဟိုတာဝန်ကြားသွားတယ်ခီးတယ်ကိုပြောတာနော်ယောက်ျားလေးခီးတယ်
အဲ့တော့ပြည့်ညက်ခြင်းနံပါတ်5ပါလေ mustawtinun အိုင်ဘီမာနာဂိုင်ရူမူဆာဖီရီခရီးတယ်မဟုတ်တယ်အိမ်မာနေတဲ့သူဒီ5ချက်ပြည့်စုံရင်ဆလာတူဂျူမာဘူပြုကိုပြုရမယ်ဦးမပြုလို့မရဘူးဝါဂျီဘာတာဝန်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဘဒူရေပေါ်မှာဆလာတူဂျူမာတီဘဒူရမှာဆလာတူဂျူမာအီတာဝန်မရှိတာလေဟမ်နံပါတ်1အလ်မာရာတူအလ်မာရာတူဆိုအမျိုးသမီးအမျိုးသမီးပေါ်မှာလာတဂျီဘူလ်ဂျူမာတူအလ်အလ်မာရာတီဟမ်အမျိုးသမီးပေါ်မှာဂျူမာဥပုယံတာဝန်မရှိဘူးဆိုတော့ဝါကြီးမထိုက်ဘူးအဲ့တော့အမျိုးသမီးများဘာဥပုရမလဲဆလာတူဇူဟူရီဇူဟူဆလာဥပုမှာ၄ရက်ကဦးမပြုရဆိုတာလုံးဝဒီတိုင်းနေလို့ရတယ်ပြောတာမဟုတ်နော်ဂျူမာဥပုစရာမလိုဘူးဒါပေမဲ့ဇူဟူဆလာတူဇူဟူရီဖမ်းဟုတ်ပြီနော်မျိုးသမီးများဟာတာဝန်မရှိဘူးခုနပြောလို့အမျိုးသမီးများဟာမစဂျစ်တွားပြီးတော့အနောက်ကနေအီမာမနောက်နေအများတူကနေတူနေရာရှိတယ်ပေါ့နော်မျိုးသမီးများနေရာတက်တက်ရဲ့ကျွန်းလုံးကျွန်းကျွန်းလောက်ပြီးသားတယ်အမျိုးသမီးများလည်းတွားပြီးတော့ပါဝင်ချင်းတယ်ဆိုလို့ရှိရင်လည်းသူတို့လိုက်ဖက်လဲလို့ရတယ်ဆလာဒူဇူဟိုတာဝန်ကြတယ်ဟုတ်ပြီနော်အခုကျွန်တော်တို့တဘောပေါက်နားလေးပြန်มาဖြစ်တယ်နံပါတ်1ဆလာဒူဂျူမာရဲ့တာဝန်မရှိတဲ့အမျိုးသားလူမျိုးနံပါတ်1ကအလ်အာဘဒူဂျွန်ဂျီဂျွန်ပေါ့နော်အခုခေတ်ကတော့ဂျီဂျွန်မရှိတော့ဘူးဒါပေမဲ့အလ္လာဟ်အာလမ်တနေ့တစ်ချိန်ပြန်ပြီးတော့ဂျီဂျွန်ရှိနိုင်ဂျီဂျွန်ဆိုတာကအစ္စလာမ်နဲ့အလ်ကအစ္စလာမ်နဲ့အလ်ကူဖာညင်းပဲတဲ့လူတွေစစ်ဖြစ်တယ်စစ်ဖြစ်လို့မွတ်စလင်အစ္စလာမ်ကအနိုင်ရပြီးတော့မွတ်စလင်မှုများကအနိုင်ရပြီးတော့ဖမ်းရတဲ့၃ပန်းလူတွေကိုအဂျွန်လို့ခေါ်တယ်ဟုတ်ပြီနော်ဘာဖြစ်လို့ဂျွန်ပြစ်တာလဲဂျွန်လို့ခေါ်တာလဲဂျွန်သူတို့ကိုอิสลามเนี่ยဝင်အောင်လို့တို့ကိုอิสลามเนี่ยဝင်အောင်လို့ကျွန်တော်အားလုံးဒီအဗ္ဒุลလာအလ္လာဟ်ရှ်မဲ့ဂျွန်နေဖြစ်တယ်ကျွန်တော်ကလူလူချင်းအဂျွန်မရှိဘူးဂျွန်ဆိုတာကအလ္လာဟ်ရှ်မဲ့ဂျွန်ကိုပြောတာဟုတ်ပြီနော်အဲ့တော့အဲ့ဒီဂျေဂျွန်ပေါ့ဒီဂျေဂျွန်ကသူ့ဥပမာဆလာတူဂျူမာဖတ်ကိုရတွေအာဒါဟန်နဖီမာယောမာလီကီမာယောရှာဖီမာယောနော်ဟန်ဘလီမာယောနော်ဂျူမူဟူထာမအစ်တီဖာပေါ့ကျုံမမတာဝန်ရှိဘူးဆိုတာသူကျုံမနော်ကျုံရဲ့ပေါ့ကြေးကျုံမကျုံမအဖတ်ဖို့ရတဲ့တာဝန်ရှိဘူးနံပါတ်3ကအဆော့ဘီယူကလေးငယ်ကလေးငယ်ပေါ့မှာတာဝန်မရှိဘူးကလေးလေးငယ်တိတိလေးတွေအရွယ်မရောက်တဲ့ကလေးပေါ့ဆိုလိုတာကတိတိလေးတွေပြောမှမဟုတ်ဘူးအရွယ်မရောက်တဲ့ကလေးအရွယ်မရောက်တဲ့ကလေးတွေမှာဆိုတာသူကျုံမဖတ်စရာမလိုဘူးဒါလေဟန်ဘလ်ဟန်ဟနာဖီယာမာလီကီယာရှာဖီယာဟန်ဘလီယာပေါ့မှာဟနာဘီလာအားလုံးမှာတင်ကြည့်နေတယ်ပဲကလေးတွေပေါ့မှာအရွယ်မရောက်တဲ့လူကလေးလို့ခေါ်တာနော်တော်မရှိဘူးနံပါတ်၄ကအလ်မူဆာဖီရူအလ်မူဆာဖီရူခယီဒေအလ်မူဆာဖီရူခယီဒေဘာမဆလာတူဂျူမာဝူပူရတာဝန်မရှိပါနော်ဒါဒီကျွန်တော်တို့သိနားလည်ရမယ်ကောင်းပြီအဲမွတ်စလင်ဖြစ်ပြီးအရွယ်လည်းရောက်တယ်အသိဉာဏ်လည်းကောင်းတယ်ယောက်ျားလေးလည်းဖြစ်တယ်အိမ်မှာနေတယ်ခီးတယ်မဟုတ်ဘူးဆိုလို့ရှိရင်ဆလာတူဂျူမာဝူပူကိုဝူပူရမယ်တာဝန်ရှိတဲ့ဝါဂျီဘာအထောက်ထားပါလေအထောက်ထားကကျွန်တော်တို့ဆူရာတူဂျူမာတီဂျူမာဆူရာတူဂျူမာဆိုပြီးတော့ကုရ်အန်ကျမ်းတော်မြတ်ထဲမှာကန္နာတပုတ်ရှိတဲ့ဂျူမာကန္နာဟင်အာယတ်တော့ကိုမာအလ္လာဟ်ရှ်မဲ့ကအတိလင်းမိန့်ကြားတော်မူတဲ့ယာအယူဟလ်လဇီနာအာမနူအီဇာနူဒီယလ်ဆလာတီမီယောမီလ်ဂျူမူအတီဖဆာအူအီလာဇီခရီလာဟီဝဇာရူလ်ဘိယ်ဇာလီကွမ်ခိုင်ရူလ်လကွမ်အင်ကွန်တွမ်တအလမုန်ယာအယူဟလ်လဇီနာအာမနူအူအီမန်တဝယွန်ဂျီရူပေါင်းတို့အမျိုးသားတို့ပေါ့နော်اذا نودي للصلاه اكيد صلاه အတွက်အဇန်ဆိုခြင်းခံရပြီမီယောမီလ်ဂျူမာတ်ဂျူမာနီမှာအဇန်ဆိုပြီဆိုလို့ရှိရင်ဖတ်ဆာဝီလာဇီကရင်လာဟီအလ္လာဟ်ရှ်မဲ့ကိုတတိယဖို့ရတဲ့ဆိုတာကနော်ဆလာဝူပြုဖို့ရတဲ့အတင်းတို့တွားကြတော့ဝဇာရူလ်ဘိယ်အတင်းတို့ရောင်းဝယ်ဖောက်ကောင်မှုလုပ်နေတာကိုခဏဆွန့်လွတ်ထားခဏရက်ထားတဲ့အဲ့ဒါကြောင့်မို့ဒီဝဇာရူလ်ဘိယ်ဒီအာရတော့ဒီအမိန်တော်ရအဇန်ဆိုပြီးဆိုလို့ရှိရင်ရောင်းဝယ်ဖောက်ကားမှုယောက်ျားလေးများအတွက်ယောက်ျားလေးများအတွက်ရောင်းဝယ်ဖောက်ကားမှုပြုခြင်းဒီဟာရမ်အဇန်ဆိုပြီးဂျူမာနေ့မှာအဇန်ဆိုပြီးဆိုလို့ရှိရင်
ယောက်ျားလေးများအတွက်ဂျူမွာနီမှာရောင်းဝယ်ဖောက်ကားမှုဒီဘာဖြစ်တယ်လဲဟာရမ်ဆိုပြီးတော့အီမမ်ကြီးများကဒီအထောက်ထားယူပြီးတော့ဝါဇာရူလ်ဘေးရ်အတင်းတို့ရောင်းဝယ်ဖောက်ကားမှုကိုဆွံ့လို့ကြအဲ့ဒီအချိန်မှာခဏရက်ကြယောက်ျားလေးများတတိထားပါဂျူမွာနီမှာအဇန်ဆိုပြီးဆိုလို့ရှိဂျူမာဦးမပြုတ်မချင်းစီးပွားရေးလှုပ်ချင်ရပါလေအလ္လာဟ်ရှိမေဒီမှာတားမြစ်ထားတယ်နော်ဝါဇာရူလ်ဘေးရ်ရောင်းဝယ်ဖောက်ကားမှုကိုရက်တန်ကြရတဲ့အဲ့ဒီအချိန်မှာအမျိုးသမီးများကိုယ့်ရဲ့မိမကိုယ့်ရဲ့ဇနီးကိုယ့်ရဲ့တမီးကိုယ့်ရဲ့အမတို့ထဆိုင်ထိုင်ခိုင်းပေါ့နော်ဇာလီကုမ်ခိုင်ရူလကုမ်အင်ကွန်တွန်တာလမုန်အဇန်ဆိုပြီးဆိုလို့ရှိရင်တင်တို့ဟာမစဂျီဦးကျောင်းတော်ကိုသွားပြီးတော့ဆောလာတုလ်ဂျုမာဦးပြရတော့သွားတယ်ဆိုလို့ရှိရင်ခိုင်ရူလကုမ်အတင်တို့တော့အကောင်းဆုံးပဲတဲ့အင်ကွန်တွန်တာလမုန်အကေရဲ့အတင်တို့သိကြမယ်ဆိုလို့ရှိရင်အတင်တို့တော့အကောင်းဆုံးပဲအကောင်းဆုံးဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဘုဒ္ဓဘာသာတာဝန်ရှိတယ်လေကျွန်တော်တို့လေ့လာခဲ့ပြီးဂျူမာနေ့ရဲ့ထူးမြတ်မှုများကိုလည်းကျွန်တော်ဟာဒီသ်တော့တော်တော်များများကိုကြည့်ခဲ့ကြတယ်ခုနလေ့လာခဲ့ကြတယ်အခုဂျူမာဆောလာပိုင်ဖို့ရအတွက်ပညာချက်လေးတွေကြည့်ကြရအောင်ဂျူမာဆောလာတုလ်ဂျူမာကိုပိုင်ဖို့ရအတွက်ပညာချက်၄ခုရှိတယ်ဂျူမာဆောလာဝူပြုမှုကိုပိုင်ဖို့ရအတွက်နော်အထမြောက်ဖို့အတွက်ဘာဖြစ်လဲပညာချက်ဘယ်နှခုရှိလဲ၄ခုနံပါတ်၁ကအလ်ဝကတူဆူရူရကဒူခူလူဝကတီဆောလာတီဇူဟူရီဆောလာတူဇူဟူရီအချိန်ဝင်ရမယ်အဲ့တော့ဆူရူရကဂျူမူအာဆောလာရဲ့အချိန်ဒီဆောလာတူဇူဟူရီအချိန်နဲ့အတူတူပဲအချိန်ဝင်မှဖတ်လို့ရမယ်အချိန်မဝင်ဖတ်လို့မရဘူးနံပါတ်၁ဟုတ်ပြီနော်အဲ့တော့လူဂျူမူအာဖတ်ပြီးတဲ့လူကဇူဟူဖတ်ဆရာမလို့တော့နံပါတ်၄ကဟူဒူရူဂျမာအတ်ဂျမာအာရှိရမယ်တယောက်တည်းဆလာတုလ်ဂျူမာမလုပ်လို့မရဘူးဂျမာအာရှိရမယ်ဂျမာအကဘယ်နှယောက်လဲအီမမ်အပါဝင်အနည်းဆုံး၃ယောက်အီမမ်အပါဝင်ဆိုတော့ဆူရူဒါကတွေ့ရနောက်မှာ၄ယောက်အနည်းဆုံးရှိရမှာပေါ့အီမမ်ကတယောက်အနောက်မှာ၄ယောက်အနည်းဆုံး၃ယောက်ဒါဆိုရင်ဂျူမာဖတ်လို့ရပြီဟုတ်ပြီနော်နံပါတ်3ကအလ်အစ်တီတာနုမုစတောက်တီနုန်အဲအလ်အီကာမတ်တဒါအီမာခီးတယ်မဖြစ်ရဘူးဟုတ်ပြီနော်နံပါတ်3နံပါတ်4ကအင်ယက်စ်ပါကာဟာခူတဘာတန်ဆလာတုလ်ဂျူမာမဖတ်ခင်နေမှာမမူပြုခင်နေမှာခူတဘာနှစ်ခုရှိရမှာခူတဘာဆိုတာကအီမမ်ရှိဆောင်ကအစ္စလာမ်တရားတော်နဲ့ပတ်သက်ပြီးတော့မိန်ဟောကြားတာပေါ့မင်းခွန်စကားပြောတော့ဘုခုတ္တဘာဆိုတာကခုတ္တဘာနှစ်ခုရှိရမယ်ဒီပညာချက်၄ခုရှိရင်ဆလာတုလ်ဂျူမာအထမြောက်ပြီဘုပြုလို့ပိုင်ပြီနံပါတ်၁ကဆလာတုဇူဟူရီဇူဟူအချိန်ဝင်ရမယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဂျူမာရဲ့အချိန်ကဆလာတုဇူဟူအချိန်နဲ့တူပဲနံပါတ်၁အချိန်ဝင်ရမယ်နော်ဆလာတုဇူဟူအချိန်နဲ့မှဖြစ်ရမယ်ပေါ့နံပါတ်၂ကဂျာမာအာဂျာမာအာရှိရမယ်အနည်းဆုံးဂျာမာအာကအီမမ်အပါဝင်၃ယောက်ဆိုလိုတာကအီမမ်ရဲ့အနောက်ကမအမှု၄ယောက်ရှိရမယ်၃ယောက်ဆိုလို့ရှိရင်ဂျူမာ၃ယောက်၃ယောက်အထက်ပေါ့နော်အကန့်တမရှိ၃ယောက်အနည်းဆုံးတာအထက်၃ယောက်အထက်အနည်းဆုံး၃ယောက်အီမမ်အပါဝင်အီမမ်ရဲ့အနောက်က၄ယောက်ရှိရင်ဒါဂျူမာအထမြောက်ပြီးပို့ပြုလို့ရပြီနံပါတ်၃ကမူဆာဖီမဖြစ်ရဘူးအဲ့ဒီ၃ယောက်လုံးကမူဆာဖီမဖြစ်ရဘူးပေါ့နော်ဟုတ်ပြီနော်ဒါဆိုထာမြောက်ပြီနံပါတ်၄ကခူတဘာရှိရမယ်ဒီ၄ချက်ဒီ၄ချက်ပေါင်းမှဆလာတူဂျူမာထာမြောက်မယ်ခူတဘာနှစ်ခုရှိရမယ်ဆိုတော့ကအဲအီမမ်ကအဲအစ္စလာမ်တရားတော်နဲ့ပတ်သက်ပြီးတော့ကုရ်အန်ကျမ်းတော်များဟာဒီသ်တော်များအကြောင်းအရာတခုပေါ့နော်ဟောကြားမယ်ဟလာပထမတစ်ချိန်ဟောကြားပြီးတော့ခဏထိုင်မယ်ပထမတစ်ချိန်ထိုင်ပြီးတော့ပြန်ထပြီးတော့ဟောကြားမယ်နော်ကုရ်အန်အာယတ်ဟာဒီအာယတ်တော်များဟာဒီသ်တော်များပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ဘုမာဆလာဝမီဒါပူမဲဒူအာတောင်းမယ်ခွတ်ဘာနှစ်ခုနှစ်ခုဆိုတာကပထမတစ်ချိန်ဟောမယ်အီမမ်ကပြန်ထိုင်တယ်ခဏလေးနားပြီးတော့ပြန်ထတယ်ပြန်ဟောကြားတယ်အဲ့ဒါလိုဟောကြားမှုနှစ်ခုရှိရမယ်ဒါဆိုလို့ရှိရင်ဆလာတူဂျူမာအထမြောက်သွားပြီနော်ဟုတ်ပြီနော်ကောင်းပြီအခုဆလာတူဂျူမာအတီကိုကျွန်တော်တို့ဘယ်လိုဝပြုရမလဲဆလာတူဂျူမာအတီကျွန်တော်တို့ဘယ်လိုဝူပြုကြမလဲဆရာတို့ကျွန်တော်ဘယ်လိုဝူပြု
ပထမကျွန်တော်သိရမှာကဆောလာတุลဂျူမာမှာဘယ်နရကအရှိတယ်လဲနရကအပဲဆောလာတุลဂျူမာကနရကအပဲရှိတယ်အဲ့တော့အထူးသဖြင့်ကျွန်တော်တို့အမျိုးသမီးများပေါ့နော်တော်တော်များများမြန်မာပြည်မှာဂျူမာမှာဖတ်ဘူးတဲ့အမျိုးသမီးတွေအများကြီးအသက်40 50 60မဖတ်ဘူးမစစ်မှာတာဝန်မရှိဘူးလေမရှိတော့မဖတ်ဘူးကြဘူးပေါ့နော်အဲ့တော့မဖတ်ဘူးတော့မသိကြဘူးဒါပေမဲ့ကျွန်တော်သိရမယ်အမေများအမအများအတော်များသိထားမယ်ဘာဖြစ်လို့သိထားမလဲကိုယ့်ရဲ့သားတွေကိုယ့်ရဲ့မောင်လေးတွေကိုယ့်ရဲ့တူလေးတွေကိုတင်ပေးရမှာလေမဟုတ်ဘူးလားအဲ့တော့ကျွန်တော်သိထားရမယ်တာဝန်မရှိပေမဲ့လည်းသိထားရမယ်အဲ့တော့ဆောလာတุลဂျူမာကဘနရကလည်းနရကပဲရှိတယ်ဆောလာတุลဂျူမာကနရကပဲရှိတယ်အဲ့ဒီနရကလုံးကအီမမ်ကအတန်ထုတ်ပြီးတော့ဂျာရီယန်ဖတ်တယ်အတန်ထုတ်ဖတ်တယ်တူတူတေတေဖတ်တာစီစီရီယန်မဟုတ်ပဲတူတူတေတေဖတ်တာမဟုတ်ပဲတီးတိုးစာဖတ်တာမဟုတ်ပဲအတန်ထုတ်ဖတ်တယ်ဆိုတော့ကဆူရာတุลဖာတီဟာကိုအီမမ်ကအာဦးဇူဘီလာဟီနရှိုက်တောမီဘစ်စမီလာဟီရာဟ်မန်ရာဟီမ်အလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်အာရာဟ်မန်ရာဟီမ်အတန်ထုတ်ဖတ်တယ်ဟုတ်ပြီနော်နာရကအလုံးမှာဂျာဟရီဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကောင်းပြီဂျူမာနီမှာနရကအရှိတယ်ပထမရကအနဲ့ဒုတိယရကမှာဘယ်ဆူရာဒီနော်တွဲပြီးတော့ဆူရာတุลဖာတီဟာနဲ့တွဲပြီးတော့ဖတ်တာပို့ပြီးတော့မုံမြတ်တယ်လေဖတ်ကိုဖတ်မှာမဟုတ်ဖတ်ဖို့ကောင်းတယ်တခြားဆူရာလည်းဖတ်လို့ရတယ်တမန်နမတမန်နမဆလ္လာလာဟူအလัยဟီဝဆလမ်ကနော်ပထမရကအမှာဆူရာတุลဖာတီဟာဖတ်တယ်ဝလောဘောလီအာမင်ဘီဘစ်မီလာဟ်ရာဟ်မန်ရာဟီမ်سبح اسم ربك الأعلى الذي خلق فسوى سورة الأعلى سورة نمبر 6 كونغو تبولون فاتي بطمع ركامة إذا ركو دواري سجو دواري بيان تاري تودي ركامة كورومي سورة الفاتحة فاتي كنا لوبة بلوشين سورة نمبر 6 كنا سورة الأعلى تستهم مع بي سورة الغاشية دي كو فاتي هل أتاك حديث الغاشية وجوه يومئذ خاشعة سورة الغاشية فاتي تبولو نو رضا بوزن نبتي سنة دي سورة نبو بطمع ركامة سورة الأعلى تويري سورة الفاتحة تودية ركامة سورة الغاشية تويري إمام إمام غاو نو تها سنة تمانو ميا صلى الله عليه وسلم ဟဲ့လေရှိခဲ့တဲ့ဆုနာလမ်းစဉ်ပေါ့နော်။ကောင်းပြီဒါနံပါတ်1နံပါတ်2ကနောက်ကိုရိုမက်ဆလ္လာလဟူအလัยဟီဝဆလမ်ဒီလေနော်ဆူရာနောက်တမျိုးပုံစံတွဲခဲ့နေပါသေးတယ်တဲ့ပထမရကအမှာဆူရာတุลဖာတီဟာဖတ်တယ်နော်အဲ့ဒီပထမရကအမှာဆူရာတุลဖာတီဟာနဲ့ဘယ်ဆူရာနဲ့တွဲတယ်လဲဆိုလို့ရှိရင်ဆူရာတุลဂျူမူအာခုနကျွန်တော်တို့ယူဆဘ်ဘီဟူလ illah မာဖီစမာဝါတီဝမာဖီလ်အာရ်ဒ်အလ်မလီကီလ်ကုဒ်ဒူစ်အလ်အဇီဇ်အလ်ဟကီမ်နဆူရာတุลဂျူမူအာတဘောလုံဖတ်တယ်ဒါနံပါတ်3ရကာပထမရကာပေါ့နော်ဆူရာတุลဖာတီဟာနဲ့ဆူရာတุลဂျူမူအာတွဲတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဒုတိယရကာမှာတစ်ဆက်ထဲမှာပဲဆူရာတุลဂျူမူအာနောက်မှာရှိတဲ့ဆူရာတุลမူနာဖီကူနစူရာတุลမူနာဖီကူန اذا جاءك المنافقون قالوا نشهد انك لرسول الله والله يعلم انك لرسوله والله يشهد ان المنافقين لكاذبون سورة المنافقون تويري ده تمام محمد صلى الله عليه وسلم ဆလာတุลဂျူမာတီတွဲတဲ့ဆူရာများပေါ့နော်ဒါပေမဲ့ကုရ်အန်တအုံးလုံးမှာဆူရာပေါင်း134ရှိတယ်ကိုတခြားဆူရာတွဲလဲဆလာပိုင်းတယ်နော်ဆလာပိုင်းတယ်တွဲလို့လည်းရတယ်မတွဲရဘူးမဟုတ်ဘူးတို့ပေမဲ့ဒီဆူရာများကတော့တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်ကတွဲခဲ့ဒီအတွက်တွဲနိုင်မယ်အီမမ်ကဒီဆူရာတိုင်းတွဲနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပို့ပြီးတော့ကုဒ်ဆဝပြရတာပေါ့နော်ကုဒ်ဆဝပြဒါကိုအီမမ်လုပ်တဲ့ပုဂ္ဂိုလ်များကတည်ထားတင်တာပေါ့နော်ကောင်းပြီဆလာတุลဂျူမာဝုပြုဖို့ရအတွက်တာဝန်မရှိဘူးမရှိပဲဆလာတุลဇူဟူပဲဝုပြုရမယ်နော်အချို့လူလေးတွေလူလေးမျိုးပေါ်ပြပါခုနကျွန်တော်ပါလေ့လာခဲ့တယ်အမျိုးသမီးနံပါတ်1အမျိုးသမီး
ဆိုလာတူဂျူမာမူပြုလဲရတယ်ဒါပေမဲ့ဆိုလာတူဇူဟူပြုရမှာနံပါတ်1နံပါတ်2ကအလဘဒူဂျေဂျွန်မွတ်စလင်ဂျေဂျွန်ပေါ့နော်ဆိုလာတူဂျူမာမူပြုလဲရတယ်ဒါပေမဲ့ဆိုလာတူဇူဟူပြုရမယ်နော်ကလေးလေးကတော့ဒါတာဝန်မရှိသေးဘူးလေနော်အရွယ်မရောက်သေးတော့ဆလာငန်းချင်းနဲ့တာဝန်မရှိသေးဘူးဒါပေမဲ့သူတို့ဇူဟူပြုရတယ်တိုက်တွန်းတာပေါ့နော်နံပါတ်3ကမူဆာဖီရ်အယ်မူဆာဖီရ်အယ်မူဆာဖီရူခီဒေခီဒေကဆိုလာတူဂျူမာအတီတာဝန်မရှိဘူးနော်ဒါပေမဲ့ဇူဟူဆလာတူဇူဟူဟူပြုရမယ်ဆလာတူဇူဟူရီဟူပြုရမယ်ဟုတ်ပြီနော်ပြီးတော့အဲကျွန်တော်တို့ဒီဂျူမာဖတ်ဖို့ရတဲ့တာဝန်မရှိတဲ့လူကကျွန်တော်တို့ဖြားနာနေတဲ့လူအလုံးများမှာနာမကျန်းဖြစ်တာပေါ့ဖြားနာပြီးတော့ဆေးရုံမှာထားမရထိုင်မရပေါ့အဲ့လိုဆိုရင်ဂျူမာဖတ်စရာတာဝန်မရှိဘူးဒီဒါပေမဲ့သူကဇူဟူကိုဆလာတူဇူဟူကိုသူတက်နိုင်တဲ့လောက်သူဖတ်ရမယ်နော်ထိုင်ပြီးတော့ပဲဖတ်ဖတ်ပေါ့အိပ်ပြီးတော့ပဲဖတ်ဖတ်သူတက်နိုင်တဲ့အနေအထားနဲ့တော့ဟူပြုရမယ်ဆလာတူဇူဟူနော်အခုကဒီဇူဟူပြုရမယ်ဂျူမာဝူမပြုတာဝန်မရှိတဲ့လူတွေပေါ့လေးမျိုးဖော်ပြပါတယ်ဟုတ်လားကောင်းပြီဒီမွတ်စလင်များဟာစုယုံပြီးတော့ကောင်းမှုကုသိုလ်လုပ်တဲ့ထူးမြတ်မှုဟာအလွန်များမှာပဲကြီးမားလာတယ်နော်အစ္စလာမ်တရားတော်ကကျွန်တော်တို့ကိုစီလုံးညီညွတ်မှုကိုတိုက်တွန်းနှိုးဆော်ထားတဲ့သာသနာဖြစ်တယ်အဲဒါကြောင့်မို့ကျွန်တော်တို့ကဂျူမာလို့ခေါ်တာစုယုံခြင်းဂျာမာအလို့လည်းခေါ်တယ်စုယုံပြီးတော့ဝုပြုတာနော်ဒီစုယုံပြီးတော့ကောင်းမှုကုသိုလ်ပြုလုပ်တဲ့ဒီအကျိုးကျေးဇူးတွေကိုကျွန်တော်ကြည်ကြရအောင်တမန်တော်မြတ်ဒီတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကလည်းကျွန်တော်တို့ကိုဒီစူးစူးယုံယုံစူးစူးစည်းစည်းနေဖို့ချစ်ချစ်ခင်ခင်နေဖို့ရိုင်းပြီးကူညီစွာတဦးနဲ့တယောက်ဖေးမှပြီးတော့နော်အတိုင်းဝန်တစ်ခုမှနေထိုင်ကြဖို့တိုက်တွန်းလို့ဆိုခဲ့တယ်အဲ့ဒါလိုပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုဆေလုခဲ့တဲ့အလ္လာဟ်ဟူရှင်မြတ်ဒီလေကျွန်တော်တို့အထူးတမင်ဆလာဝုပြုတဲ့အခါမှာဂျမာအာစုယုံပြီးတော့နော်ဆလာတူဂျူမာဒီမကနေ့စဉ်ဆလာ၅ချိန်ကိုဂျမာအာနဲ့စုစုယုံယုံဖတ်ဖို့စုစည်းပြီးတော့အီမမ်အနောက်မှာလက်ဖတ်ဖို့တိုက်တွန်းလို့ဆိုတာတယ်အဲ့ဒီအတွက်ထူးမြတ်မှုလည်းအများကြီးရှိတယ်နော်တယောက်တည်းဖတ်လို့ရှိရင်ကိုရိုမြတ်ကမိန်တော်မူတဲ့ဆလာတူဂျူမာတီအဖဒလူမင်ဆလာတီလ်ဖဇီဘီ27ဒရဂျာဂျမာအအများနဲ့အတူစုယုံပြီးတော့ဝုပြုခြင်းရတယ်တယောက်တည်းဝုပြုခြင်းတဲ့28စာတာမြင့်တယ်ဆိုလိုတာကလူတူတယောက်ဟာတယောက်တည်းပဲဝုပြုတစပဲရမယ်ဂျမာအနဲ့ဖတ်ရင်28စာရတယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့အိမ်မှာရှိတဲ့အမျိုးသမီးများလည်းအမေတို့ညီမတို့နော်မစတီမတော်တော်ဖို့တာဝန်မရှိပေမဲ့လည်းအိမ်မှာဂျမားနဲ့ဖတ်ကြကိုကိုစီကိုစီမဖတ်ကြနဲ့အမေအတော်ညီမတွေကစုပြီးတော့တန်းစီပြီးတော့တစုတစီရဲ့ဂျမားနဲ့ဖတ်တယောက်ကအီမာမလို့အမျိုးသမီးလည်းအီမာမလို့လို့ရတယ်နော်ရှေ့ဆောင်ဒါပေမဲ့အမျိုးသမီးများအီမာမလို့ရင်အမျိုးသားတွေလို့အရှိမမရက်ရဘူးတညီတည်းရရတာအမျိုးသမီးတွေကနော်တယောက်ကခေါင်းဆောင်ပြီးတော့အမေတော်လည်းကောင်းအတော်တော်လည်းကောင်းဆောင်ပြီးတော့ဂျမားနဲ့ဖတ်ကြတယောက်တည်းကိုမဖတ်ကြနဲ့ကိုဖတ်ရင်ကောင်းရတယ်ပိုင်တယ်เนาะဒါပေမဲ့အများနဲ့ဖတ်ရင်28စာရတယ်ဆုဘာနလ္လာအဲ့တော့အဲ့လိုအများနဲ့ဖတ်လို့ရှိရင်ဘာတွေကောင်းကျိုးရမလဲကျွန်တော်တို့ချစ်ချင်းမေတ္တာတွေတိုးပွားမယ်အမြဲတစေစူးစူးယုံနဲ့ဂျမားနဲ့ဖတ်ရင်ဘာဖြစ်မလဲချစ်ချင်းမေတ္တာတွေတိုးပွားနိုင်တိုးပွားဖို့အတွက်အလ္လာဟ်ရှိမဲကအကြောင်းခံဖြစ်စေတာအလ္လာဟ်ရှိမဲကကျွန်တော်ရဲ့ဂျမားချစ်ခင်မှုတွေမေတ္တာတွေပွားများစေတော်မူလိမ့်မယ်အဲ့ဒါလိုစူးစွန်ယုံနဲ့တူနဲ့တရားတွေ့ဆုံနေဆိုလို့ရှိရင်ယောက်ျားများကမက်စတီမှာတူနဲ့တရားဆုံးမတူနေလမ်းပြနိုင်တယ်နော်တကူတယောက်ကမားတယ်ပါလုံမားတယ်ပြောမားတယ်ဆိုမားတယ်တူနဲ့တရားဆုံးမတူနေလမ်းပြတယ်အဲ့တော့ကုရ်အာန်ကျမ်းတော်မြေထဲမှာမူမင်များရဲ့အရေးချင်းကိုဖော်ပြထားတယ်ဝတဝါဆောဘီလ်ဟကီဝတဝါဆောဘီဆဘမူမင်များဆိုတာကတူနဲ့တရားအမြဲတစေဘီလ်ဟကော့အမန်တရားနဲ့ပတ်သက်ပြီးတူတယောက်တိုက်တူနဲ့ပြောပြတယ်နိုးစော်တယ်မူမင်များတူနဲ့တရားတင်မိတဲ့အကောင်မတင်မိရတာမုံမင်းရဲ့ရည်ချင်းမဟုတ်ဘူးတည်တည်ချာချာနော်တင်မိတဲ့စီမင်းစည်းကမ်းနဲ့ညင်ကြီးဆိုတာတင်မိတဲ့ဒါမုံမင်းတူတယောက်တင်မိတဲ့မြဲတယ်ဘယ်သူမှပြည့်စုံတယ်ဆိုတာမရှိဘူးလေနော်တူနဲ့တယောက်တင်မိတယ်နော်ဝတဝါဆောဘီဆောဘောတူနဲ့တယောက်ကြီးခံဖို့ရတယ်တင်မိတယ်နော်အဲ့တော့ဂျမားတူနဲ့တယောက်မြဲတယ်စီမက်စတီမှာတွေ့နေတဲ့မျိုးသားတွေဆိုလို့ရှိရင်နော်
တူညောင်မားတယ်တခုခုလှုပ်မားတယ်ဆိုရှင်ပြုပြင်တွန်းဆုံဆုံးမှာတွန်းနေတယ်เนาะဒါအမြဲတည်းတွေ့ဆုံတဲ့အကျိုးကျေးဇူးများတဲ့တခုပြီးတော့အသိပညာမရှိတဲ့လူကအဲ့လိုတွေ့ချင်အပြင်အသိပညာရှိတဲ့လူเนาะအာနေပြီးတော့မေးမြန်းလို့ရတယ်ပညာသင်ယူလို့ရတယ်ပြီးတော့ဂျမအာနဲ့ဥပုရှင်ဟာအစ္စလာမ်ကျတော့မှလူသားတွေအားလုံးတန်းတူညီတူပဲဘယင်ပဲဖြစ်ဖြစ်တံတောင်းစားပဲဖြစ်ဖြစ်အာနာရှိတော်သူပဲဖြစ်ဖြစ်အုတ်ချုပ်ခံလူတန်းစားပဲဖြစ်ဖြစ်မစဂျစ်နောက်မှာမစဂျစ်ရောက်လာရင်အီမမ်ကအัลလာဟူအက်ဘာဆိုရင်နောက်မှာတန်းနဲ့အတူတူပဲနောက်ကမွတ်စလင်များဟာလူသားတွေအားလုံးဟာဆာဝါစီအတူတူပဲတန်းတူညီတူပဲအัลလာရှ်မဲရှိတော်မှာအားလုံးကျွမ်းမှာအัลလာရှ်မဲကျွမ်းမယ်လူသားတော်အလုံးဟာအလ္လာဟ်ရှင်ရဲ့ကျွံဖြစ်တဲ့ဘဒူးမရဲ့ကျွံမှမဟုတ်ဘူး။တော့တန်းတူညီမြ။အဲ့တော့အမဲတစီမစီဦးကြောင့်တော့မှဂျမားနဲ့ဦးပြုချမ်းပြီးကျွန်တော်တဦးနဲ့တယောက်အချင်းနေသိနိုင်တယ်ဘဒူးနေမကောင်းဘူးလေဘဒူးဆုံးသွားပြီလေဘဒူးစီးပွားရေးဘာဖြစ်လဲဘဒူးကူညီရမယ်လေကျွန်တော်သိရတယ်။ Okay ဂျမားမရှိဘူးဆိုလို့ရှိရင်တယောက်သေသွားလို့မြုပ်ပြီးတော့တော့ဘလောက်တော့ကြာတော့မှမမြင်ရတာတနည်းနည်းသေသွားတာတော့ဘူးမသိလိုက်ရဘူး။အဲ့တော့ဂျမားအမဲတစီတွေ့ကြချင်းသည်တူနဲ့တယောက်သူ့ရဲ့အခြေအနေကိုမြဲတည်းသိနိုင်တယ်ဒါဂျမားဥပုချင်းနဲ့ပတ်သက်တဲ့အချို့အရေးကြီးတယ်နော်တိတာမြင်လာတဲ့ဒီ power aid အချို့ကြီးစုတွေပေါ့နော်အဲ့တော့ဒီနေ့ဒါကျွန်တော်ရဲ့အဲတင်ခန်းစာတစ်ပေါ့နော်အဲမူလနဲ့အဆင့်6တန်းတင်ခန်းစာတစ်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီတင်ခန်းစာရဲ့နောက်ဆုံးမှာတော့မိခွန်လေးတွေနဲ့နည်းငယ်ရှိတယ်ပေါ့နော်ဆလာတူဂျူမာဟာဘဒူဒီပေါ်မှာမဥွေးမပြုမနေရဖာရဒွန်တာဝန်တည်းရဖြစ်တယ်ဘဒူဒီလေချက်ငါချက်ကျွန်တော်လေ့လာတော့တယ်เนาะအဲ့ဒီငါချက်ရေးပြမယ်ဟာလာအဲနောက်ဆုံးမိခွန်လေးကဆလာတူဂျူမာပိုင်းစီတဲ့ပညာချက်အချက်၄ချက်ရှိတယ်ကျွန်တော်လေ့လာတော့တယ်လीเนาะဒါဒီကိုကျွန်တော်ရေးပြပါတဲ့ဒီပေးထားတဲ့ကွလတ်မှာပေါ့เนาะအဲ့တော့ဆလာတူဂျူမာကလူညာမှာသူမြတ်အဲရည်ကြီးတဲ့ဆွာလာဟူပြုမှုဖြစ်တဲ့ဂျူမာနေရလုံများမှာထူးမြတ်တဲ့နေ့ဖြစ်တယ်အဲ့တော့ကျွန်တော်တို့နားလည်ပြီးတဲ့နောက်ပိုင်းမှာဂျူမာနေ့ကိုကျွန်တော်တို့ထုတ်ထိတ်ထားဖို့ဂျူမာဆွာလာသူဂျူမာကိုလေးစားအလေးထားပြီးတော့ဝူပြုဖို့ဆွာလာ၅ခြင်းပါဝင်ဝူပြုဖို့ရတယ်တိုက်တွန်းလိုက်ပါတယ်ဝလာဟူဆူဘဟာနာဟူဝတအလာအလမ်မူဝဆလလာဟူမာအလာရာဆူလီနာမူဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်والحمد لله رب العالمين سبحانك اللهم وبحمدك اشهد ان لا اله الا انت استغفرك واتوب اليك السلام عليكم ورحمه الله وبركاته